ီလျက်စစ်ကားထုတ်လုပ်မှုအတွက်တရုတ်နှင့်မြန်မာစီးပွားရေးလုပ်ငန်းရှင်များလာရောက်ဆွေးနွေးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မတ်လ22ရက်နေ့ကတရုတ်နိုင်ငံချုံချစ်ပီရှန်ဒေသမှစီးပွားရေးလုပ်ငန်းရှင်များအနေနဲ့လျက်စစ်သုံးယင် EV ကားထုတ်လုပ်မှုအခြေအနေများကိုမြန်မာလုပ်ငန်းရှင်များနဲ့ကုန်သက်ဆက်မှုအတင်းကြုံရုံမှလာရောက်ဆွေးနွေးနေပါတယ်။လျက်စစ်ကေဘယ်ထုတ်လုပ်မှုစက်ပစ္စည်းကိရိယာများတင်သွင်းမှုနဲ့မြန်မာနိုင်ငံမှာ EPC လျက်စစ်အစားထိုးအသုံးပြုနိုင်မဲ့လျက်စစ်တူလောင်ကန်အသုံးပြုမှုတို့ကိုဆွေးနွေးနေတယ်လို့ကုန်သက်ဆက်မှုအသင်းချုပ်ကထုတ်ပြန်ထားပါတယ်။တရုတ်နိုင်ငံနဲ့ EV ကားထုတ်လုပ်ဖို့ဆိုရင်တိကျတေကြတဲ့သဘောတူစာချုပ်တွေချုပ်ဆိုဖို့လိုအပ်တယ်လို့ EV မြန်မာ Group တီထောင်သူကိုကျော်ကျော်ထွန်းက YMG ကိုပြောပါတယ်။အရင်တော့လည်းဒီလိုစီမံကိန်းတွေကအလော30လောက်ထဲလို့ပြက်ခဲ့ရတာကြီးအများကြီးပဲလေ။မမြမတတာတွေလောက်ခဲ့တာတွေလည်းအများကြီးလက်မခံလို့နှောင့်နှေးနေတာတုံဆိုင်နေရတယ်လည်းရှိတယ်။ဒီလိုမျိုးခဏခဏမဖြစ်စေချင်ဘူးခဏခဏမျက်နှာပြန်မယ်ဥစ္စာမျိုးမဖြစ်စေချင်ဘူးဆိုတော့အပြန်အလှန်တာဝန်ယူမှုတာဝန်ခံမှုရှိတဲ့ဦးမျိုးယုံနာမှုမျိုးဤပညာပူပြောင်းပေးမှုမျိုးအပြန်အလှန်အကျိုးရှိမဲ့ဥစ္စာမျိုးဆိုရင်တော့အများအားကျွန်တော်လည်းမဟုတ်ပါဘူး။ကျွန်တော်မြန်မာပြည်ကပြည်သက်တွေအားလုံးကြိုဆိုကြပါနာဆာကအစိုးရအနေနဲ့ရန်ကုန်မှာမြို့နယ်၅မြို့နယ်တွင် EV charging station များတည်ဆောက်နေပြီးလက်စစ်သုံးရင် EV တင်သွင်းရန်ကုမ္ပဏီ6ခုအား twin gun license ခွင့်ပြုပေးထားပါတယ်။လက်စစ်က EV များအတွက်လန်ဒတာအသုံးပြုခွင့်အခမဲ့အစီအစဉ်ကိုလာမယ့် April 1ရက်နေ့ကစပြီး2025ခုနှစ်အထိကွင်းလွှတ်ပေးမယ်လို့စားလုပ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။